အားလုံးပဲမင်္ဂလာပါခင်ဗျဟုတ်ကဲ့ကျွန်တော်တက်ကနီက HMA ရွှေ channel နဲ့ပြန်နေကြိုဆိုလိုက်ပါတယ်ခင်ဗျကျွန်တော်ဘာမှမပြောခင်ကျွန်တော်ဖုန်းရဲ့ subscribe မှာလူချင်းမြင်ရလာတော့မသိဘူး application လေးတွေတော့အထာကြကြအမိုက်ဆုံးလေးဖြစ်နေတယ်ဗျနည်းနည်းတော့သတိထားမိမယ်ထင်ပါတယ်ဒီမှာဗျဟုတ်ပါတယ်ဒီပုံစံလေးကျွန်တော်ဘယ်လိုဖန်တီးထားတာလဲဘယ်လိုမျိုးတွေလောက်ထားတယ်လဲဆိုတော့ကျွန်တော်ပြောပြပြီးတော့မှဖြစ်ပါတယ်ခင်ဗျဟုတ်ကဲ့လူချင်းမြင်ရဆိုလို့ရှိရင်တော့ကျွန်တော်တို့ဒီပုံစံလေးနဲ့မိုက်ရှင်နေဆိုလို့ရှိရင်တော့ဒီဗီဒီယိုလေးမဖြစ်မနေအဆုံးထိကြည့်ထားသင့်ပါတယ်ဗျဟုတ်ပါတယ်2021ရဲ့အကောင်းဆုံး application စရင်းဝင်သွားတယ်အမိုက်ဆုံး application လေးကိုကျွန်တော်လူချင်းမြင်တို့မျှဝေပေးတော့မှဖြစ်ပါတယ်ခင်ဗျလူချင်းမြင်ဖုန်းကပေါ့နော်တခြားသူတွေနဲ့မတူအောင်အထာကြကြကျွန်တော်ယခုပြထားတဲ့ပုံစံလေးနဲ့သုံးချင်နေဆိုလို့ရှိရင်တော့ဒီဗီဒီယိုလေးကိုမဖြစ်မနေအဆုံးထိကြည့်ထားသင့်ပါတယ်ခင်ဗျကျွန်တော်ကိုယ်တိုင်လည်းဒီ application လေးနဲ့လုပ်ထားတာဖြစ်တဲ့အတွက်အမိုက်ဆုံးလုံးဝ amazing ပုံစံလေးကိုတွေ့နေတာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒီဗီဒီယိုလေးကိုစိတ်ဝင်စားတယ်ဆိုရင်တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုဆုံးထိကြည့်ပေးကြပါအောင်ခင်ဗျကဲအဲ့ဆိုရင်ကျွန်တော်တို့စလိုက်ရအောင်ဗျအရင်ဆုံး application လေးဖြစ်တဲ့လူချင်းမြတ် Play Store ထဲကနေ application လေးတစ်ခုလောက်ကို download ဆွဲဖို့ရလိုအပ်တယ်ဗျဖုန်းတိုင်းမှာ Play Store ကတော့ပါတယ်အဲ့ဒီ Play Store ထဲကနေပြီး application တစ်ခုလောက်တော့ download ဆွဲဖို့ရလိုအပ်တယ်ဗျကျွန်တော်ဒီ video ရဲ့ description မှာလည်း download ဆွဲဖို့ရ link လေးကိုလူချင်းမြတ်တို့ download ဆွဲဖို့ရထည့်ပေးထားပါတယ်ခင်ဗျအဲ့ဒီကနေသွားပြီး download ဆွဲလို့ရတယ်လို့ Play Store ထဲကနေပြီးတော့လည်းရှာပြီးတော့ download ဆွဲလို့ရမှာဖြစ်ပါတယ်ခင်ဗျ Play Store ထဲက down ကျင်သူများတော့ကျွန်တော်တို့ဘယ်လိုရိုက်ရှာမလဲဆိုတော့ Bubble လန်းရှာ BUBBLEဘယ်ဘယ်လန်ရှာဆိုပြီးရိုက်ရှာလိုက်မယ်ဆိုလို့ရှိရင်ဒီမှာ application တွေအများကြီးပေါ်လာမှာဖြစ်ပါတယ်ခင်ဗျ game တွေရောကျွန်တော်တို့ပတ်သက်ပြီးတော့လန်ရှာတွေရောကျွန်တော်အများကြီးပေါ်လာမှာဖြစ်ပါတယ်ခင်ဗျကျွန်တော်ကတော့ကျွန်တော်ဖုန်းရဲ့ screen လေးကိုလန်ရှာလေးနဲ့အလှဖန်တီးမှာဖြစ်တဲ့အတွက်ဒီ application လေးဖြစ်ပါတယ်ခင်ဗျဘယ်ဘယ်လန်ရှာ free ဆိုပြီးတော့ဒီ application လေးကိုလူချင်းဖုန်းထဲမှာအရင်ဆုံးdownload ဆွဲထားရမှာဖြစ်ပါတယ်ခင်ဗျသူ့ရဲ့ app guide ထဲမှာတော့တိတ်ထွေထွေထူးထူးတော့မရှိဘူးဒီလိုမျိုးလေးပြနေမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဆောနာကျွန်တော်ပြတယ်လို့ land လုပ်ရမှာဖြစ်ပါတယ်ခင်ဗျလူချင်းမရပေါ့နော်ကျွန်တော်တို့ install ကလည်းsoftware download ရလဲ MB ကတိတ်မများဘူးဗျအတန်းပြီးတော့ install လုပ်မှာဖြစ်တဲ့အတွက်ကျွန်တော်ကတော့ software လေး download ဆွဲပြီးသွားပြီဖြစ်တဲ့အတွက်ဒီဘေးမှာရှိတဲ့ open ဆိုတာလေးတွေကိုဝင်လိုက်မယ်ဗျ open ဆိုတာလေးတွေဝင်ပြီးသွားရင်သူက welcome ဆိုပြီးဒီလိုမျိုးလေးလာနေမှာဖြစ်ပါတယ်ခင်ဗျကျွန်တော်တို့ကဟိုအောက်ဆုံးမှာရှိတဲ့မြားလေးကိုပဲစက်တိုက်နှိပ်သွားမယ်ဗျကျွန်တော်တို့ပြီးအောင်ပဲနှိပ်လိုက်ရအောင်ဗျဒီထက်ကနေပြီးတော့မိမိကြိုက်တဲ့ပုံစံလေးတွေရွေးလို့ရမှာဖြစ်ပါတယ်ခင်ဗျအများကြီးရှိတယ်ဒီထဲမှာကျွန်တော်လူချင်းမကြိုက်တဲ့ပုံစံလေးကိုရွေးလို့ရတယ်ကျွန်တော်ကပထမဆုံး classic ဆိုတာလေးကို apply လုပ်ထားတဲ့အတွက်ရမှာဖြစ်ပါတယ်အဲ့လိုမလုပ်ချင်ဘူးဆောနာကျွန်တော်ပြောပြတဲ့ပုံစံလေးလူချင်းမင်းတို့ဗီဒီယိုရဲ့အစမှာကြည့်ပြီးသွားပြီဆိုလို့ရှိရင်ဒီမှာဗျကျွန်တော်တို့ဒီမှာနောက်ထပ် short test ဆိုတာလေးကိုကျွန်တော် apply လုပ်ပြီးအောက်မှာရှိတယ် dance ဆိုတဲ့ဟာလေးတွားကြည့်လိုက်ရအောင်ဗျကျွန်တော်တို့ဒီလိုမျိုးလေးပေါ်လာပြီဆိုလို့ရှိရင်ခဏလေးစောင့်နေရမှာဖြစ်ပါတယ်ခင်ဗျကျွန်တော်တို့ app တွေကိုသူကဖန်တီးပေးနေတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ64ခုဆိုတော့ခဏလေးတော့စောင့်ရမယ်ဗျကျွန်တော်ခဏတော့စောင့်လိုက်ရအောင်ဗျဟုတ်ကဲ့ပြီးပြီဆိုရင်ဒီလိုမျိုးလေးပေါ်နေပြီပေါ်နေပြီဆိုလို့ရှိရင်ကျွန်တော်တို့ပတ်ပြန်ထွက်လိုက်ပြီဆိုရင်ဒီလိုမျိုးလေးပေါ်နေမှာဖြစ်ပါတယ်အမိုက်ဆုံးပါဗျလူချင်းမင်းစောနာကျွန်တော်ပြောပြတဲ့ပုံစံလေးမဟုတ်ဒါကတော့နောက်တစ်မျိုးလေးဖြစ်ပါတယ်ခင်ဗျဒီလိုမျိုးလေးပေါ်နေမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒီနီလန်လေးတိုင်းပဲစောနာလူချင်းမင်းဘယ်လိုပြောမလဲကျွန်တော်တို့အောက်မှာလဲဆွဲချအပေါ်လဲတင်လို့ရမယ်အောက်ကိုလဲဆွဲချလို့ရမယ်ဗျဟုတ်ကဲ့ဒီ application လေးကိုလူချင်းမင်းစမ်းပြီးတော့သုံးကြည့်တင်တယ်လို့လည်းကျွန်တော်အကြံပေးချင်ပါတယ်ခင်ဗျဟုတ်ကဲ့ယခုလိုဖုန်းနဲ့ပတ်သက်သောနည်းပညာတွေကိုမျှဝေပေးနေတဲ့ကျွန်တော်တို့ channel လေးဖြစ်တဲ့လူချင်းမင်းလက်ထက်မှာဖုန်းတစ်လုံးရှိတယ်ဆိုရင်တော့ကျွန်တော်တို့ channel လေးမဖြစ်မနေ subscribe လုပ်သွားပေးဖို့လည်းကျွန်တော်အကြံပေးချင်ပါတယ်ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ